မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNI ရဲ့ April 22ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့တော်လန်ရေးမှပါဝင်တဲ့ PNLO, PNLA, ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်တပ်ဖွဲ့တွေရဲ့မိသားစုပိုင်နေအိမ်တွေကို PNO ပြည်သူ့စစ်အဖွဲ့ကဖြိုချဖျက်ဆီးမိရှူတာတွေလုပ်ခဲ့ပါတယ်။ကရင်ပြည်မြောက်ရီမြို့နယ်အတွင်းကတိုက်ပွဲတွေကြောင့်တလားကျော်အတွင်းမှာစစ်ပီးတိန့်ရှောင်နေရတဲ့ဒေသခံထောင်ချီရှိလာနေပြီးသူတို့အတွက်စားနပ်ရိက္ခာအကူအညီတွေလိုအပ်နေပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဖက်ကတ်နဲ့မိုးမောက်ကတိုက်ပွဲတွေနဲ့ပတ်သက်တဲ့သတင်းပေးပို့ချက်တွေပြည်နယ်ကြိုင်မယောမြို့နယ်တဲကတိုက်ပွဲအကြောင်းသတင်းပေးပို့ချက်တွေနဲ့အတူစီဆိုင်မှာမတိန်ချင်းဖို့စ조사တဲ့စစ်ကောင်စီရဲ့လက်ကနေလွတ်မြောက်လာတဲ့အမျိုးသမီးရဲ့အဖြစ်အပျက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။တော်လန်ရေးမှာပါဝင်တဲ့ PNL ကို PNL ပို့မျိုးတာလူမြောက်ရေးအဖွဲ့ချုပ်တပ်ဖွဲ့တွေရဲ့မိသားစုပိုင်နေတွေကို PNO ပြည်သူ့စစ်အဖွဲ့ကဖြိုချဖျက်ဆီးမိရှို့တာတွေလှုပ်ဆောင်နေတယ်လို့ပို့မျိုးတာလူမြောက်ရေးတပ်မတော် PNL ကမနေ့ကအသိပေးထုတ်ပြန်ထားပါတယ်။ April 20ရက်နေ့မှာရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်နားခိုက်ကျေးရွာမှာရှိတဲ့ PNL ရဲ့တုခရလည်းဖြစ်တယ်လို့ CUC ချော့ဖြစ်တာဝန်ယူထားတဲ့သူရဲ့နေအိမ်ကိုဖျက်ဆီးခဲ့တယ်လို့ဆိုထားပါတယ်။နေအိမ်ဖျက်ဆီးခံရမှုမှာ PNL တုခရရဲ့နေအိမ်ပြင်တော်လန်ရေးမှာပါဝင်နေတဲ့ရဲဘော်တချို့ရဲ့မိပနေအိမ်တွေလည်းပါတယ်လို့ဆိုပါတယ်။ဖျက်ဆီးခံရတဲ့နေအိမ်တွေကတိရခံရဲ့နေအိမ်နှလုံးပါဝင်ပြီးအဲ့ဒီနေအိမ်နှလုံးဟာကုံစုံဆိုင်ဖွင့်ထားတာကြောင့်ပျက်စီးသွားတဲ့တံပိုးဟာသိမ်းထောင်နဲ့ချီရှိနိုင်တယ်လို့လည်းပြောပါတယ်။စစ်ကောင်စီလျှောက်ခံ PNO ပြည်သူ့စစ်အဖွဲ့ဟာနေအိမ်တွေကိုဖျိုချဖျက်ဆီးတာတွေလုတ်ခင်နေအတွင်းကတံဖိုးရှိတဲ့ပစ္စည်းတွေဖြစ်တဲ့အိမ်တွင်းပလီဘောကပစ္စည်းတွေကိုလည်းတည်ယူထားခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ကရင်ပြည်မြောက်ရီမြို့နယ်တင်ငန်းညီနောင်စစ်ဗျူဟာကုန်းနဲ့အခြေဆိုင်တပ်ရင်းစခန်းတိုက်ပွဲတွေကြောင့်တလားကျော်အတွင်းမှာစစ်ပေးတိန့်ရှောင်နေရတဲ့ဒေသခံ 2,500 ကျော်ရှိလာနေပြီးသူတို့တွေအတွက်စားနပ်ရိက္ခာအကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူတွေကပြောပါရယ်မတ်လပထမအပတ်ကစပြီးတော့တင်ငန်းညီနောင်စခန်းသိမ်းတိုက်ပွဲကြောင့်အနီးပတ်ဝန်းကျင်ကရွာဆဲရွာကဒေသခံတွေဟာရွှေကုတ်ကူဒေသကျေးရွာတွေဘက်ကိုဒီကနေ့အချိန်ထိစစ်ပေးတိန့်ရှောင်နေကြရဆဲဖြစ်ပြီးသူတို့တွေအတွက်စားနပ်ရိက္ခာလိုအပ်နေတာဖြစ်ပါတယ်။စစ်ပေးရှောင်တွေကိုမြားရီမျိုးကန်လူတို့တွေတပိုင်းတနိုင်လုပ်ငန်းရှင်တွေနဲ့တတိပုဂ္ဂလလုပ်ငန်းရှင်တွေကတွားရောက်လှူဒန်းခဲ့ကြပေမဲ့စစ်ပေးရှောင်လူဦးရေများပြားတာကြောင့်နွေရသည့်အတွင်းတောက်သုံးရေရရှိမှုအခက်အခဲတွေကိုပါကြုံတွေ့နေရတယ်လို့ကူညီပေးနေသူတွေကပြောပါတယ်။ဒါအပြင်အမှတ်နှစ်မြားရီကုန်းသွယ်ရေးတပ်သားတိုက်ပွဲထဲမှာလည်းစစ်ကောင်စီလေတပ်ကဘုံကျဲတက်ခိုက်ခဲ့လို့အရသာထိခိုက်သေးဆုံးမှုအပြင်မြားရီမျိုးကန် 6,000 နီးပါးဟာထိုင်းနိုင်ငံမဲဆောက်ပတ်နဲ့တောင်ရင်မြစ်ကမ်းဘေးကိုထွက်ပြေးခဲ့ရတာဖြစ်ပါတယ်တိုင်းတိုင်းတမူးမြုံနယ်ခံပတ်မြုံနယ်စော်ပွားရေရှင်ရွာဘက်မှာဒီကနေ့ April 22ရက်နေ့မနေ့ပိုင်း2နာရီလောက်တုန်းကစစ်ကောင်စီတပ်ကလေးကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အရက်သား3ဦးသေဆုံးသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဘုံကျဲနေစဉ်ဒေသခံတွေဘုံခိုကျင်းတွေထဲဘုံခိုကြပေမဲ့ခံပတ်အမတ်1ရက်ကွက်ကဒေသခံ2ဦးသေဆုံးခဲ့ရပြီး5ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ခံပတ်မြုံအနီးကစော်ပွားရေရှင်မှာတော့ဒေသခံ2ဦးသေဆုံးခဲ့ရတယ်လို့5ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့လည်းဆိုပါတယ်။စုပါလီကြောင်းတိုက်ခိုက်မှုကြောင့်နေအဆောက်အဦများစွာထိခိုက်ပျက်စီးခဲ့ရတယ်လို့တရခန်တွေအနေနဲ့စိုးရိမ်ထိတ်လန့်နေကြတယ်လို့လည်းဆိုပါတယ်အရကတတ်တော် AA ကိုရိတ်ခါပို့ရဆိုပြီးရခိုင်ပြည်ကြောက်ဖြူမျိုးက LGBT လိင်စိတ်ခံယူမှုကွဲပြားသူမောင်နှမကိုစစ်ကောင်စီတပ်ကဖမ်းဆီးထားတယ်လို့ဒေသခံတွေကပြောပါရယ် April 19ရက်နေ့ကဖမ်းဆီးခဲ့တာဖြစ်ပြီးမနုနုရွှေနဲ့ကိုမောင်ရှေတို့မောင်နှမနှစ်ယောက်စလုံးဟာ LGBT လိင်စိတ်ခံယူမှုကွဲပြားသူတွေဖြစ်တယ်လို့ဒေသခံတွေကပြောပါရယ်သူတို့နှစ်ယောက်ကိုကြောက်ဖြူရဲစခန်းမှာဖမ်းဆီးထားပြီးမိသားစုဝင်တွေနဲ့လည်းတွေ့ခွင့်မရသေးဘူးလို့ဆိုပါရယ်တချိန်တည်းမှာပဲကြောက်ဖြူမျိုးကဒေသခံတွေကိုတွာလာခွင့်တင်းကျပ်ထားပြီးအကြောင်းပြချက်အမျိုးမျိုးနဲ့ဖမ်းဆီးတာတွေရှိနေတဲ့အတွက်ဒေသခံတွေကစိုးရိမ်နေကြတယ်လို့ဆိုပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်ကြောက်စိမ့်တွင်းဒေသဖကံမြို့နယ်ဆယ်စင်းရွာမှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲပြင်းထန်နေတာရပ်ပိုင်းလောက်ရှိနေပြီဖြစ်တယ်လို့ဒေသခံတွေကပြောပါတယ်အသေးစိတ်အခြေအနေကိုတော့မင်းကျနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်စကိုင်းအဆက်ဆယ်စင်းရွာကစစ်တပ်နာမှာမနေ့ကလေးရလနဲ့ချင်းငယ်နဲ့ပြခတ်မှုတွေဖြစ်ပွားနေတာအပြင်ဆယ်စင်းတပတ်ကန်အထိတပ်ဖြန့်လှုပ်ရှားမှုတွေရှိနေရလို့ဆယ်စင်းဒေသခံသူကမင်းကျနာသတင်းချန်နယ်ကိုပြောပါတယ်တော်ရွာထဲမှာတော့လူတွေကြောက်မှမရှိတော့တိုက်ပွဲပြင်းထန်နေတာ။နှစ်ရက်ရှိစတိုက်ဖြစ်နေတာ။တော့ဒီကအကုန်လုံးတက်ဖြတ်ပြီးတော့ဝိုင်းထားတာ။ဘုန်းကြီးလည်းပြင်းနေတယ်။လက်နက်ကလေးတွေကပြင်းနေတယ်။ရွာထဲမှာအဆောက်အအုံနဲ့ဂျန်နေတဲ့ဒေတာခန့်တွေလည်းမနေ့ကတည်းကနေထောက်ခေါက်သွားကြပြီဖြစ်ပြီးလက်ရှိရွာထဲမှာဒေတာခန့်တူဦးမှမရှိတော့ဘူးလို့ဆိုပါရယ်။ပြီးခဲ့တဲ့အပတ်လောက်ကတည်းကနေတိုက်ပွဲတွေပြင်းထန်နေပြီးလက်ရှိစီစဉ်စက်ကောင်စီတပ်အပြင်စီစဉ်တပတ်ကမှရှိရဲ့တယုံစင်ကုံကရှနိတပ်ဘက်မှလည်းတိုက်ပွဲတွေဖြစ်ပွားနေရလို့နောက်ထပ်ဒေတာခန့်တူကလည်းပြောပါရယ်။တော့ကြာဒီဖတ်ကောင်းကောင်းဆက်ချလာတော့တင်တယ်။တော့ကြာနေမနေ့ကနေပြစ်တာ။နနေရဟုတ်တယ်။မနေ့ကလေးနဲ့ရောလာချသွားတယ်။အားလုံးထွက်တော့ခိုင်းပြီးမရှိတော့ဘူး။စစ်မျက်နှာနှစ်ခုတခါတည်းပြစ်တာ။တပွဲဖြစ်ပေါ်ရတဲ့ဘက်စကောင်စီကလေချောင်းဝါနေတက်ခိုက်တာလေးရှိနေပြီးလက်ရှိစီစဉ်စစ်တပ်နဲ့ရနီတပ်တွေကိုတက်ခိုက်နေတာဟာကချင်လွတ်လပ်ရေးတပ် KNA ရဲ့တရင်26နဲ့တရင်33ပူပေါင်းတပ်တွေဖြစ်ပါရယ်။စီစဉ်ဒေတာခန့်အများပိုင်းကတော့စီစဉ်ရွာမှာတိုက်ပွဲဆဖြစ်လာတဲ့ဧပြီလ9ရက်နေ့ကတည်းကနေတမခန်ဟိုပင်စားရနေရတဲ့ဘက်တွေအပြင်မိစက်ရနေရကဆွေမျိုးတွေမှာတော်ရောက်တင်းလျှောက်နေကြရလို့ပြောပါရယ်။ကချင်ပြည်မိုးမောက်ဘက်မှာလည်းစစ်ကောင်စီဘက်ကထိုးစစ်ဆင်ပြီးတံပြန်တိုက်ခိုက်လာတာကြောင့်တိုက်ပွဲတွေပြင်းထန်နေပါရယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအသတင်းပေးပို့ထားပါရယ်။မိုးမောက်မျိုးလက်မလွတ်ရေးအတွက်စစ်တပ်ကနေစိတ်ရင်အလုံးရင်းနဲ့တံပြန်ထိုးစစ်ဆင်တိုက်ခိုက်လာတာကြောင့်မိုးမောက်မျိုးခါနိုင်ရက်ကွက်နဲ့ခူလီကျေးရွာတွေမှာတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကပြောပါရယ်။ဗမော်မြူရင်းတက်နဲ့မိုးမောက်မြူရင်းတက်ခမရ430တက်ရင်ကအင်အားရာကြီးရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာမိုးမောက်မြူအထက်ဘက်ခြမ်းအားလုံးကိုနေရာယူထားတဲ့အပြင်မိုးမောက်မြူခါနံရက်ကွက်မှာဒီနေ့မနက်ပိုင်း10နာရီဝန်းကျင်အထိတိုက်ပွဲပြင်းထန်နေတယ်လို့ KIA ရှေ့တန်းသတင်းမြစ်တယောက်က KNG ကိုပြောပါဗျာ။ဗျာ။စစ်တပ်ကတံပြန်ထိုးစစ်လုပ်လာတာဟုတ်တယ်ဗမော်ဘက်ကရောမိုးမောက်မြူတင်တပ်ဘက်ကရောမြို့အထက်ပတ်နေရာတွေမှာနေရာယူထားကြပြီးဒီမနက်ကမိုးမောက်ခါနိုင်ရက်ကကတလစ်ဖျားကျောင်းအနီးတစ်ဝိုက်မှာတိုက်ပွဲတွေဖြစ်နေကြတယ်။ခူးလီနားလိုင်ဘက်မှာလည်းတိုက်ပွဲတွေဖြစ်နေတယ်။တပ်ဖက်ကမြန်သမ်းလာရင်ကျူတော်ကဆက်မြန်နေ။အခုလိုစစ်ကောင်စီတပ်ဘက်ကစစ်ရင်အလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်လာတာဟာပြီးခဲ့တဲ့မလလောက်ကနေ KIA ပူးပေါင်းတပ်တွေကမိုးမောက်မြို့အထက်ပတ်ချမ်းမြို့နေရာနဲ့အနီးတစ်ဝိုက်နေရာတွေမှာလာရောက်နေရာယူထားတာကြောင့်တံပြန်တိုက်ခိုက်လာတာဖြစ်တယ်လို့မိုးမောင်မြို့ဒေသခံမြို့သားတယောက်ကအခုလိုဆက်ပြောပါတယ်။ချမ်းချေရုံခါကမိနာတခုငါတော့ငါကနားဆက်လာ။ဖာနက်စတာမီ။အဲ့ဒီလိုနိမိတ်ကကနဲ့နေနေကြတာကနည်းနည်းတော့ကြာပြီ။တလားလားတော့ရှိပြီ။စိန်လုံးဒါဆိုင်တက်စကမတင်းခင်ကတည်းကနေခင်တက်တွေကဒီဘက်မှာနေရယူသားကြပြီ။မိုးမောင်ရဲ့အောက်ဘက်မှာကစစ်တပ်တွေရှိတယ်။အထက်ဘက်မှာကခင်တက်တွေရှိနေတယ်လို့ပြောလို့ရတယ်။ဒါကြောင့်တိုက်ပွဲတွေဖြစ်လာနိုင်တဲ့သဘောပါ။ညင်းငင်းကတော်လည်းထားတော့တဲ့ခေါ်ချောင်းကနင်းငါတော့ငါရဲလည်းပြန်ပေါ်တဲ့ကောင်ကမုံမောင်မျိုးအထက်ပိုင်းကို KIA တက်တွေကပြီးခဲ့တဲ့မလကတည်းကလာရောက်နေရယူထားတာကြောင့်စစ်တပ်ဘက်ကနေမုံမောင်မျိုးကိုလက်မလွတ်ရအောင်တံပြန်ခုခံတိုက်ခိုက်လာတဲ့သဘောဖြစ်တယ်လို့မုံမောင်တရားကဏီကဆိုပါတယ်ဒီနေ့မနက်ပိုင်းမုံမောင်မျိုးတွေမှာပြစ်ခတ်မှုတွေဖြစ်ပေါ်နေတဲ့အတွက်မုံမောင်တရားကဏီပြည်သူတွေကကြုတ်ချင်းနဲ့နှီးဆက်တဲ့ဘေးလွတ်ရာကိုထွက်ပြေးတန်းရှောင်နေကြတယ်လို့ပြောပါတယ်မုံမောင်မျိုးရဲ့အနောက်ဘက်9မိုင်လောက်အကွာမှာရှိတဲ့ခူးလီချေးရွာဘက်ကိုစစ်တပ်ကနောက်ထပ်စစ်ကြောင်းတစ်ခုနဲ့တပြိုင်နက်ထိုးစစ်ဆင်တိုက်ခတ်လာတာကြောင့်တိုက်ပွဲတွေပြင်းထန်နေတယ်လို့ဆိုပါတယ်။ခူးလီနဲ့မုံမောင်မျိုးတဲကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာပြီးခဲ့တဲ့မတ်လအတွင်းလိုက်စားအနီးတစ်ဝိုက်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကို KIA တိုက်ခတ်သိမ်းပိုက်လိုက်တဲ့နောက်ပိုင်းမုံမောင်မျိုးဘက်ကိုထွက်ပြေးတန်းရှောင်သွားကြတဲ့စစ်ကောင်စီတပ်တွေအပါအဝင်စင်အားထောင်ချီရှိတဲ့စစ်ကောင်စီတပ်တွေကတံပြန်ထိုးစစ်ဆင်တိုက်ခိုက်လာတာဖြစ်တယ်လို့ဒေတာကဏီကသုံးသပ်ပြောဆိုနေကြပါတယ်ခမညာမွန်ပြည်နယ်စိုက်မယောမြို့နယ်အတွင်းကရွာတရွာနားမှာတော့နှစ်ဖက်ထိတွေ့တိုက်ပွဲတွေနေ့ရက်ဆက်တိုက်ဖြစ်ပွားနေတယ်လို့ဒေတာကဏီကပြောပါတယ်ဒီသတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးထားပါတယ်
မွန်ပြည်နယ်ကြက်မျိုးမျိုးနယ်တရနာကျေးရွာမှာ NLSB AD ပူပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်သွေးရဲ့နှစ်ဖက်ထိပ်သွေးတိုက်ပွဲတွေဟာနေ့ရက်ဆက်ဖြစ်ပေါ်လာပြီးတော့တိုက်ပွဲအတွေမှာနှစ်ဖက်ကြာရှုံးမှုတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ AB လ9ရက်နေ့ကနေဒီကနေ့ AB လ22ရက်နေ့အထိနာနဲ့ပိုင်းအခြေတွေမှာနှစ်ဖက်ထိပ်သွေးတိုက်ပွဲတွေဖြစ်ပေါ်နေပြီးတော့နှစ်လယ်ပိုင်းအခြေတွေမှာစစ်ကောင်စီတပ်ကလေရင်နဲ့ပေါင်းကျဲတိုက်ခိုက်မှုတွေရှိနေတယ်လို့ဒေသခံတူကအခုလိုပြောပါတယ်။တရနာဘက်မှာကတော့တိုက်ပွဲဖြစ်နေတောင်းပါပဲ။မနေ့ကတည်းကနေခုထိလက်နက်ကြီးတန်တွေကြားနေရတယ်။ခုနကတော့စစ်ကောင်စီဘက်ကနေလေရင်နဲ့ပေါင်းကျဲလာတာတွေရှိတယ်။လက်နက်ကြီးကြောင့်ထိခိုက်တန်ရာရသူတွေလည်းရှိတယ်။နှစ်ဖက်တိုက်ပွဲဖြင်းထန်လာတဲ့နဲ့တပြိုင်နက်ဒေါ်လာရေးတပ်သားနဲ့စစ်ကောင်စီတပ်သားတွေရဲ့နှစ်ဖက်ကြာရှုံးမှုတွေရှိနေပေမဲ့လည်းအရေအတွက်အဖြစ်အတိအကျမသိသေးဘူးလို့အထက်ပါဒေသခံကဆက်လက်ပြောထားပါတယ်။ဒါ့အပြင်စစ်ကောင်စီတပ်ကရွာသွင်းမှာရှိတဲ့လူနေအိမ်နဲ့ဖုံးကြီးကျောင်းတွေမှာစစ်ကြောင်းထိုးထားပြီးတော့ရွာအဝင်အထွက်လမ်းတွေကိုပိတ်ထားတယ်လို့အခြားဒေသခံတို့ကအခုလိုပြောထားပါတယ်။ရွာမှာတော့တိုက်ပွဲတွေဆက်ဖြစ်လာတဲ့နောက်မှာတော့လူတယောက်မှမရှိတော့ဘူး။ရွာချင်းတွေကိုကြတော့မေးဖို့အရန်ခက်ခဲနေတယ်။စစ်ကောင်စီကတော့ရွာလမ်းတွေကိုပိတ်ထားတယ်။သူတို့ကတော့နေအိမ်ပေါ်မှာတက်နေနေတယ်။လက်ရှိအခြေအနေမှာတော့ဓမ္မဝတီလမ်းတစ်လျှောက်မှာရှိတဲ့တရနာကော့ဆွယ်ကော့တတ်စားတဲ့ကျေးရွာ၅ရွာကဖုံးကြီးကျောင်းနဲ့လူနေအိမ်တွေကိုစစ်ကောင်စီကဝင်ရောက်တားဆွဲထားပြီးတော့ဒေသခံတွေရဲ့အထအမြင့်အတိုင်းအိမ်ပေါ်ကနေစနိုက်ပါနဲ့အသည့်နေရာယူထားတယ်လို့ဒေသခံတွေကပြောထားပါတယ်ရှင်။စီဆိုင်ဒေသဘက်ကတောတွင်းတနေရာမှာတော့စစ်ကောင်စီတပ်ရဲ့ချင်း6အာဓမပြုတ်ကျဖို့တန်စီမှုကနေစစ်ပေးဆောင်မျိုးသမီးတယောက်ထွက်ပြေးလွတ်မြောက်လာခဲ့ပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်တောတွင်းတနေရာမှာစစ်ပေးဆောင်မျိုးသမီးတယောက်ကိုစစ်ကောင်စီတပ်ကတနက်ပစ်ဖောက်ချင်း6ပြီးအာဓမပြုတ်ကျဖို့စ조사အားထုတ်ခဲ့တယ်လို့စစ်ပေးဆောင်ကူညီရေးအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီဖြစ်စဉ်ဟာအပြိလ၁၄ရက်နေ့မှာဖြစ်ပွားခဲ့ပြီးကျူးလွန်ခံရတဲ့အမျိုးသမီးရဲ့လုံခြုံရေးကြောင့်ဘေကင်းတဲ့နေရာရောက်မှပဲနှိဆက်သူတွေကိုအတိပေးခွင့်ရခဲ့တယ်လို့ကုညီပေးနေသူတယောက်ကပြောပါတယ်သူရောက်လာတယ်အဲ့ဒီအမျိုးသမီးကိုတနက်ချိန်ပြီးတော့ပေးပေါ်ကိုပြခိုင်းတယ်ဗောနော်ပေးပေါ်ရောက်တဲ့အခါမှာပေးပေါ်မှာကတခြားညီမကောင်းတဲ့လူတွေရှိတယ်အဲ့ဒီလူတွေကိုတော့စကားစကားတတကတနက်နေ့ချိန်ပြီးတော့ဘုံလုံးပြခိုင်းတယ်ဗောနော်အဲ့ဒီချိန်မှာလည်းအဲ့ဒီအမျိုးသမီးကဖိတ်ပြီးသွားတော့အဲ့ဒီစီကောင်စီတတကပေးပေါ်မှာရှိတဲ့တခြားလူတွေကိုမောင်းထုတ်ပေါ်ဟိချိန်မောင်းနေတဲ့ချိန်မောင်းထုတ်နေတဲ့ချိန်မှာအဲ့ဒီအမျိုးသမီးရောက်တယ်ဖိတ်ပြီးလူမြောက်သွားတာဗောနော်အနောက်တော့မပါလာတော့ဘူးဖိတ်ပြီးသွားတာကျူးလွန်သူကစီဆိုင်မြို့အခြေဆိုင်ချင်းမြတ်တက်ရင်ခမရ၄နှစ်၃တက်ကတက်သားညီညီနိုင်ဆိုတဲ့သူဖြစ်ပြီးသူကမူရစ်ဆေးပုံမဲ့၃ဆွဲသူတယောက်ဖြစ်တယ်လို့ထွက်ပြေးလူမြောက်လာတဲ့အမျိုးသမီးကကူညီပေးနေသူတွေကိုပြောပြတယ်လို့ဆိုပါတယ်လက်တလုံးမှာတော့လူမြောက်လာသူအမျိုးသမီးကိုစေကောက်စီတက်ဘက်ကလိုက်လံရှာဖွေနေလို့ယာယီခိုလိုနိုင်မှုအတွက်ဘေးကင်းလုံခြုံတဲ့နေရာတစ်ခုလိုအပ်နေတယ်လို့ဆိုပါတယ်အာအဲ့ဒီအမျိုးသမီးကတော့အဲ့ဒီတဲကိုပြန်မသွားတော့လို့ထွက်ပြေးသွားတာအခုထိတော့လူကဘာမှမဖြစ်ဘူးလွတ်မြောက်လာတယ်ဆိုတော့စိတ်တိုင်းရတော့တော်တော်ကြီးကြီးမားဖြစ်သွားတော့အဲ့ဒီအမင်းကလေးကတော့ကြောက်နေရတာပေါ့အဲ့ဒီရှစ်ကောင်စီတသားနဲ့ပြန်တွေ့ရင်တောက်ခံရမလားအဲ့လိုမျိုးဆိုရင်ကြောက်ရွံ့မှုတွေဖြစ်နေတယ်လေနော်စီဆိုင်တိုက်ပွဲစတင်ခဲ့တဲ့ဇန်နဝါရီလနောက်ဆုံးပတ်ကစပြီးဧပြီလ15ရက်နေ့အထိရှမ်းပြည်နယ်တောင်ပိုင်းမှာစစ်ပေးဆောင်ဥယျာဉ်9000ကျော်လောက်ရှိနေပြီးအများစုဟာစားဝတ်နေရေးအကူအညီတွေလိုအပ်နေတယ်လို့ပိုးလူငယ်အစည်းအရုံး PYO ကထုတ်ပြန်ထားပါတယ်။ဒါအပြင်စစ်ပေးဆောင်ဥယျာဉ်9000ထဲကတချို့ကတော့တောတောင်တွေထဲမှာစစ်ပေးဆောင်နေရပြီးအမျိုးသမီးတွေကိုစစ်ကောင်စီတပ်နဲ့ပို့ပြီးသူစစ် PNE အဖွဲ့တို့ကလူအခွင့်ရေးချိုးဖောက်တဲ့လုပ်ရမျိုးတွေကျူးလွန်တာရှိနေတယ်လို့စစ်ပေးဆောင်တချို့ကဆိုကြပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။